ဒီနေ့ထလေတွေရောတကဘာလုံးမှာရင်ဆိုင်နေရတဲ့ပြဿနာ child abuse လို့ခေါ်တဲ့ကလေးတွေကိုညှဉ်းပန်းနှိပ်စက်တဲ့ပြဿနာပါအဲ့ဒီမှာပထမဆုံးပြဿနာဘာလဲဆိုတော့ physical abuse လို့ခေါ်တဲ့ကိုယ်ခန္ဓာဆိုင်ရာအကြမ်းဖက်တာပြင်းပြထန်တဲ့ရိုက်နှက်တာကလေးတွေအစားအသောက်မကြွေးတာကျန်းမာရေးဆိုင်ရာဆောက်ရှောက်မှုမရှိတာဒါရင်အားလုံးကပါရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေအားလုံးပါဝင်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်ဒီနေ့အဓိကပြောသွားမယ် sexual abuse ပေါ့တတိယတစ်ခုက emotional abuse ခလေးတို့စိတ်တို့ရှားမှုဆိုင်ရာစော်ကားတာရိုက်တဲ့တော်တော်မဟုတ်ဘူးနှုတ်တဲ့ဖြစ်စေစိတ်ပိုင်းဆိုင်ရာစဉ်ပန်းနှိပ်စက်တာเนาะဒါ emotional abuse လို့ခေါ်ပါတယ်နောက်တစ်ခုကတော့လူတွေလုံမမသိလုံနေတာ neglect ခလေးတို့စောက်ရှောက်မှုကင်းတဲ့ဘဝမှာပြစ်ထားတာ neglect ပဲဒါလည်း abuse ပဲเนาะအခုကျတော့ပြောမှာတော့အဓိကအပြင်းပါလဲ sexual abuse ဒီခုနပြောတဲ့ abuse 3မျိုးဒါကြတော့ပြကြည့်လို့ရှိရင်ပတ်စပ်နေတယ်ကြည့်မယ်ဆိုရင် child abuse မှာ physical abuse ဆိုခါ 28% ရှိတယ် emotional abuse က 8% လောက်ရှိကြတယ် neglect က 34% ရှိတယ် sexual abuse ကဒီနေ့ 30% ရှိတယ်အဲ့တော့ဒီထဲမှာအများအားဖြင့်ခလေးတို့လိန်ဆိုင်ရာစော်ကားတဲ့ကိစ္စအပြင်းရလာတယ်။သူ့ရဲ့ပတ်ဝန်းကျင်အနည်းဆက်ဆိုတာဖြစ်တာများတယ်။ဒါမိသားစုအတွင်းထဲမှာပုံမိသားစုထဲမှာနေပြီးတော့ခလေးတွေကို sexual abuse ဆုပ်တဲ့ကိစ္စဟာဘာလဲ၃ပုံ၃ပုံတော့ sexual abuse ဆရာအိမ်ထဲမှာဖြစ်နေတာလေ။ဒီလိုဆိုရင်နော် sexual abuse ဆိုတာဘာလဲ definition ကိုကျွန်တော်တိကျပြောလို့ရှိရင်တော့ကလေးတရားအုံနေနဲ့သူ့သဘောတူလက်ခံသည်ဖြစ်စေသို့မဟုတ်သူ့ရဲ့ရင့်ကြံမှုအရာသူမသိနားမလဲလို့เนาะလက်မခံသည်ဖြစ်စေလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေသူ့တဲ့အသက်ကြီးတဲ့လူတစ်စုံတစ်ယောက်ကလိင်ဆိုင်ရာตายာမှုရယူတာအားလုံးဟာ sexual abuse ပဲသတ်မှတ်ပါတယ်ပြီးတော့ကြည်ကျဲမှုရရှိရင်လည်း society ရဲ့ norms တွေကိုချိုးဖောက်တာเนาะချိုးဖောက်လာရင်လည်းဒါ sexual abuse ပဲဒါပေမဲ့ society ရဲ့ norms တွေက change ဖြစ်နေတယ်တော်တော်ကြီးတချိန်တုန်းကလက်လဲမှစိတ်တိမခံနိုင်တဲ့ပြဿနာမျိုးတွေဒီနေ့ society ပဲရင်နေတာတော့တွေ့ရတယ်။ဒါကယောဂများတော့ယောဂရင်သာပြီလားမသိဘူးဝေဒနာရင်သွားပြီလားမသိဘူးဆို change ဆော့ဖြစ်တယ်။ဒါပေမဲ့ကျွန်တော်သိထားမှာ society ကလက်မခံနိုင်တဲ့လိမ္မိုက်ဆိုင်ဟာအပြုအမူအလိုဟာ sexual abuse တွေမှာပါတယ်လို့ကျွန်တော်ပြောချင်တယ်။နောက်တစ်ခုကတော့အဲဆိုရင်လိမ္မိုက်ဆိုင်ဟာစော်ကားတဲ့အပြုအမူဆိုတာဘယ်လိုဟာမျိုးလဲ။ကျွန်တော်အများလုံးဟာကိုခန္ဓာရခက်ချမ်းချမ်းလေးပြောရှင်တော့ဟိုတဲ့တဲ့ကြီးပိဋ္ဌာန်းနားလျော်ကျွန်တော်ပြောရိုင်းတာဖို့ပါဘူးเนาะကျွန်တော်ဟိုနားလျော်ပြောရတယ်လည်းလေးခွလွတ်စေချင်ပါလားเนาะခန္ဓာကိုယ်ရကိုထိလျောက်မရင်းကျင့်နိုင်မှာsexual abuse ကိုမြင်နေကြရမဟုတ်သေးဘူးဘာသာရေးစကားဆောပြောမယ်ဘာသာရေးစကားပြောရင်တော့ငါးပါးတီလာရမှာပါတဲ့မေးထုံငယ်ကြည့်ကြံတာလည်းပဲ sexual abuse ပဲဘုံမှမဟုတ်ဘူးဒါပေမဲ့ကျွန်တော် sexual abuse ဆိုတဲ့ခါမှာစင့် degree 4မျိုးရှိနေတယ်ဒီ4စင့်ကိုကျွန်တော်နားလည်မှကာယကံရှိရဘယ်အစင့်ကစပြီးတော့ကျူးနနေပြီလဲဆိုတော့စောစောစီစီတိမှာကျွန်တော် prevention သွားလို့ရမှာလေမတိတော့ပြီးသွားပြီလေအများအပြည့်ပြန်စစ်စားတော်တော်ရင်နာစာကောင်းတယ်ခလေးစော်ကားခိုင်းပြီးတော့ကိုုံရှိတဲ့ခါကျတော့မှဒီကိစ္စစီသွားပြီသွားပြီတော့စောစောစီစီအဆင့်မှာကျွန်တော်သိနိုင်မကောင်းဘူးလားเนาะဒါမှမဟုတ်ဒီမှာပထမဆုံးအဆင့်က suspected abuse ဆိုကျွန်တော်ပြောထားအောင် abuse တော့မဟုတ်ဘူးเนาะ suspect ဘာဖြစ်လဲတန်တရားရှိစရာကောင်းတဲ့အပြုအမူရှိရမလားခလေးပေါ်မှာတာမန်ဖြစ်တာမဟုတ်ဘူးလေအမျိုးသမီးတယောက်ပေါ်တာမှခင်မတာမဟုတ်ဘူးလေနည်းနည်းပါလားအမြတ်ယူတာအမြတ်ယူတာနည်းနည်းပါပါမသိမသားအမြတ်ယူတာပါဗျာနော်ဒါပဲဘေးပတ်ဝန်းကျင်ကြည့်လိုက်ပါလေဒါဟာတန်တရားရှိစရာတော့ကောင်းတယ်အဲ့အစ်စ်ဆိုရင်နည်းနည်းသတိထားရမှာဒါပြင်းပြထန်ဆိုးရဆင်းတာမဟုတ်သေးဘူးနော်တန်တရားရှိတာအစ်စ်ဒါပေမဲ့တခုတော့တမိတာရက်ခံနေတာကျွန်တော်မြန်မာလူမျိုးတွေကသားတွေတပီးတွေချီပိုးချော့မှုပြီးတော့ရင်းနေနေနေခလေးမြင်တယ်ကျွန်တော်တို့ခလေးလေးဆိုချစ်တာပဲချစ်လိုက်ပါလေအာတသားလေးပြီးတော့သွားဖက်ပြီးတော့လမ်းလိုက်တာပဲအဲ့ဒါလေးတွေတော့ဟုတ်အခြေအနေအရာနားလည်ဖို့တည်နေเนาะသူကသွားကြည့်လိုက်တဲ့ကျွန်တော်ကလေးတယောက်တော့မှကျွန်တော်ကွက်ဖက်ပြီးတော့ဖြစ်တယ်ဆိုပြီးတော့သွားတော့မှမနိုင်ရတဲ့အခြေအနေမျိုးဆိုအဲ့တော့မနိုင်ဘူး
Eh, so jen dah lor. Senin sada lelor tu aku lori me. No, dah yu dada. Kemana aku kau lihat dah la. Tapi sana biar biar pilih dah la. Mian dah dia lah. Tapi dia biar lori naji ni, no. Dah lupa si tete makau. Ada di tapan, no. Lalu aku lor. Mild or no contact abuse. Tanah aku tak mati pun. Mati be me. Apior. Apior itu awian ni, biro. Tadi aku kan aku mati be me. Lain saya. Tayamu ni, no suara, tayamu ya yula, no. Tadi baca, terus saya membaca, yang yang jamaah suruh, terus saya membaca faham, no show tak. Tadi ada kuaroh, contact, kan dah boleh labi titu bi, no, bukan. Di lain saya, private areas, private zone, tiada orang boleh dek. Jangan doa pas tahu, labi doa, godi dia titu bi doa. Tadi apa ni? Sabi cilan lah, sabi cilan lah. Atau number three stage macam ni lah. No, dah aku keliru ni makau, lama aku masih ni mac, no, sexual harassment at work, tiba ni lah lama nak bawa ni mac, mampu nak jual sahaja jadi elu dia mian sih, no, bawa ni ngan jadi lari leja, kau cakap macam tu ni, tiga ni, ya ya dah kuih goyu mac, no, siwa ni mampu, jual ni lah, mula nak jual ni dirupiah, jual mula nak jual ni suruh ni, tercium tuan tuan dia, jual siapa jual tuan bini ni. Shwego yudhi, wego yudhi, piro are luba yudhi, amyopyao ma sochao ba la di. Chantua dhiri kuri suwe le, leina chao na ra. No? Chai sa yo jiyam, siya yi chanro bila pao duen lai dee sura panti. No? Aira liya piya la lai ma. Aira liya chanro bila jo de gawe ma la. Da chai ni mo no, se sena wu te ni amyai shi ba la. Aira siya biyo te na ra. Aira sende jo alun la bida ka ma, nao so, Lemah saya, tiada yang penetrasi laut eh, asen tiada gua abi. Enak soalnya, kan? Yang yang tu mungkin gua abi. Soalnya, di asen ni dia sih ni mana? Jadi, kau ni sesuatu yang baru ni, ha? Padu dia berasen ni jauh ni jauh ni soalnya, jodoh dari hati ni mana? CIFM, caring for well-being.